မင်္ဂလာပါရှင်ညီမတို့မင်မဒီပါမိတဲ့ကအခုရန်ကုန်မြို့နယ်တိတ်ပြီးတော့မနီးမွေးနေရာလေးတစ်ခုကိုသွားมาဖြစ်ပါတယ်မြို့ပြနဲ့ဝေးပြီးတော့ဘောနော်ဒီလိုမျိုး easy နားယူလို့ရမယ်နေရာမျိုးဖြစ်ပါတယ်အဲ့တော့ဘယ်နေရာလဲဆိုတာမင်းနဲ့တူတူလိုက်ကြည့်ပေးပါအသွားခင်တရမှာကြိုပြီးရောဆေးပဲထွက်ပါတယ်唱多唱别嘟嘟送的滴落内吹浪吹个嘟塞塞隆的滴要内滴要哈面咪扎的嘟勒贝勒咪曼多丹的扎的都是扎的滴落巴贝滴嘛贝平的真吹个拉拉飘的那都不追你啦ရှင်အလိုက်မျိုးရောက်လာပြီရန်ကောင်ကနေမလို့ကနှစ်နာရီထွက်လာတယ်လမ်းမှာအဲ့လိုတငယ်ချင်းစောင်းသားနဲ့စားရလားစားရတော့တာနဲ့ဆိုတော့နည်းနည်းလေးအချိန်တော့ဟောဖြစ်သွားပါဘောနော်တကယ်တမ်းဆိုလို့ရှင်တော့ရန်ကုန်နဲ့ဒီနေ့ကအရန်မဝေးဘူးအာနှစ်နာရီအဲတနာရီခွဲနှစ်နာရီဝန်းကျင်လောက်ပဲမောင်းရတယ်ဘောနော်အဲ့တော့ဟိုရန်ကုန်မြို့နဲ့လည်းအရန်မဝေးတဲ့အခါကျတော့သွားလာလဲစင်ပြေရယ်ဒီမှာဆိုလို့ရှင်လည်းလူလည်းအရန်ရှင်းတယ်ပြီးတော့အလိုဟိုချေးလက်ပုံစံမျိုးလေးပေါ့နော်ဒီမှာဆိုရင်ရေကူးလို့ရရဲဆိုလို့ရှိရင်စပိန်နေလည်းပြေးထားရဲတော့ဟိုစပိန်နေနဲ့ဟိုသွားကြည့်သွားလို့လို့ရရဲနောက်အလိုမျိုးနှိလော်လို့ရရဲပေါ့နော် A few moments later အာမင်းတို့ကအခုဒီရောက်တာညနေ၄နာရီခွဲလောက်ရောက်တယ်၄နာရီခွဲရောက်ခဲ့ရနေပြီးတော့ခဏလေးနေအောင်မိုးရွာလာပါတော့အခါကျတော့ပြင်မှာဘာမှလည်းမလုပ်ရဘူးတက်ဖို့နေပါသေးပြစာမြိုက်ခဲနဲ့တန်နေမှာပဲပို့နေတာပေါ့အခုဆိုရှင်ရင်ည9နာရီခွဲပါပြီတော့သူတို့ကဆွမ်းနာထမင်းစားလို့ရပြီလို့လာပြောရဲပုံမှန်အဖြစ်ဆိုလို့ရှင်တော့ထမင်းစားမယ်ဆိုသူတို့ကဒီတန့်ရှိပါပြင်ပေးရပေါ့တော့ဟိုမိုးရွာနေတဲ့အခါကျတော့ဘုဘမှာသွားစားရမယ်လို့ပြောရဲသူတို့ဘာကြီးချက်ထားလဲဘာကြီးပြင်ဆင်ထားလဲဆိုတော့မင်းလည်းမသိသေးဘူးတော့မင်းနဲ့ဒီကိုလိုက်ကြည့်ပေးပါတော့ချက်မင်းခွာတာထမင်းသွားစားမှုအပြင်ထွက်လာဖြစ်ပါတယ်ဖြစ်အောင်မလီလိုက်တာမှလူချင်းသွားချောင်းပြတူတူဆုံးတယ်ဒီလိုနဲ့ချိန်ချင်းလိုက်တာဘိုးကလည်းရောင်နဲ့တရားမြင်မိသားဒါတို့ညကပြေးပေးထားတာပါသာဝတ္တဟင်းမှာဒါကတော့ဒါကတော့အချင်းရင်ဟင်းမှာဒါကအစိမ့်ကျော်ဘယ်လိုလဲအဲ့လက်ရအောင်ရှယ်ကောင်းမှာပုံဟင်းဒါပစုံဟုတ်ကဲ့အနောက်တော့မူရဲ့ဒီကတော့တို့အခုဒီနေ့ညစာဒီနေ့ညစာတို့ပြင်ပေးရပါတော့နော်ဒီညစာတို့ပြင်ပေးထားတာဟိုဒီငန်းနီယူတုပ်တို့啊給你這個就是過了個嘛。加來吧我們。That the tea bar qua, need to the data. Make the leave back on, no such time train in it, Timala. The path the tea la, so
လာပါအမေဒါမနေ့ကတော့ကတော့မိုးရီရွာပြီးတော့မှအားမလုံးလို့ကြိုက်လို့လည်းမရဘူးခုကေပါပြက်တယ်ဗောနော်ဆိုတော့တခုဆိုတာဒီမှာ dryer သုံးလို့မရဘူးဆိုတော့ပေးရှာလို့မရဘူးเนาะအဲ့တော့ဒီ line လေးပဲဆက်ပြောပါမယ်ဆိုတော့အခုဒီနေရာလေးကသူတို့ဒီမှာသေရှိတယ်သေစီးလို့ရတဲ့နေရာလေးပါအဲຢາດີလို့ကောင်းတယ်ဆိုလို့ရှိရင်တော့စီးရအဆင်ပြေတယ်မနေ့ကစီးမဲ့လုပ်တဲ့အခါမှာမိုးရွာတော့ဘာမှလုပ်လို့မရလိုက်ပါတော့လောကလှိန်စီးရင်တော့လောကမိုက်တယ်ဒါပေမဲ့ဒီကအများကြီးမသွားရင်တော်ကျယ်အိုးဘက်တီကတော့ရေအရန်နှက်တယ်လို့ပြောရယ်ကြီးလက်ဒီသားပုံစံလေးလဲခံစားရတယ်နောက်ပြီးတော့အဲ့လိုစိတ်ကိုဟိုလန်းလန်းစန်းစန်းဖြစ်စေရယ်ပေါ့နော်အရင်အဆင်ပြေပါတယ်ပြီးတော့မီးအတိကမီးပေါ့နော်မီးလဲသူတို့ကတညလုံးဆိုလာနေဆိုတော့ပေးထားတယ်အဲ့လိုသမီးဖြောက်ဆက်တို့ dryer တို့သုံးလို့မရတာလဲလို့ရှိရင်တညလုံးမီးရတယ်တင်စီးလို့ဆိုတော့ဘာအခုတစ်ချက်တော့ကြည့်ကြည့်ရပေးနော်ဒီလမ်းကြီးတော့ပြန်ရတော့လိုက်ပါရှိလည်းမကူတော့လေလည်းမလာတော့ဘာလို့လေးစီးမှာโอ้จ้าวใส่เชิญน้องจ้าวโหจ๋าได้แท้อ่ะว่ะปั๊ดสับแล้วชื่อชื่อบาพี่ฮัลโหลจ้าวฮัลโหลအကိုပြန်ခွေးဘယ်လိုခွေးရ?ဘယ်ဘက်တဲ့?ဘယ်ဘက်လား?ဟေး။ပြန်ရမယ်လို့ရ။ပေါ့ခွေးနေလား?ပေါ့ရောင်းဝင်နေပြီ။တို့ပြန်ခေါ်ပေးဦးဆိုဘယ်လိုခေါ်ရတာလဲသူ။ဒီမဖဲငယ်ချင်းတွေကလာလာပြောတယ်။မင်းကသူ့ကိုချွေးနေရတယ်ဘာကောင်တောင်းရက်ပြီးတယ်။မပြိုင်ရဖြစ်လေဆရာကြီးဆရာကြီး။တော်ပြရပါဗျာနည်းနည်း။ညံကောင်း။ Lately but gone no such time treated it in my life. The path to you and I so sweet to feel like down. Many days nila nimya khachi ngap tap tap tonight.ပြန်တက်လို့ရလားမိုက်တော့မိုက်တယ်အဲ့လိုမျိုးလေရေဖူးတက်တဲ့လူနဲ့တေတော်တက်တဲ့လူနဲ့အဲ့လို၂ယောက်ပဲစီးရရမ်းမိုက်ခင်တမင်းတယုံနေလို့ရမ်းမတွေးနေအရမ်းမိုက်တယ်စီးကြည့်ပါဒီလိုပါဟိုငါညံကဒီလိုညံငါညံကဒီလိုမှပြောတယ်ပြောလို့တည်းစီးလို့ဒီရင်ဖတ်တော့ဗီဒီယိုရေးချတော့ဒီကမနေ့ကတာမိုးမရွာခဲ့ရင်ကျမတို့ရဲ့ပန်းဖြေရဲ့နေရာအရန်ပြည့်စုံတော့မှာအခုကမနေ့ကမိုးရွာတဲ့ခါကျတော့နည်းနည်းနေပူလာဆိုတော့ရေကူးလို့လည်းမကောင်းတော့ဘူး။ညနေပါစောလေးသာရောက်မယ်ဆိုလို့ရှိရင်အာဒီမှာဝိုင်းလေးသာရှင်လေးကူးဟာကြာကြီးကိုကြည့်ရအောင်ဒီစေးနိုင်ရတာ။ဒါကတချီးအိမ်ပေါ့နော်။တချီးကတော့တကယ်ကယ်မီတာစုရေကပ်လေးတွေပါနေအဲ့လိုမျိုးနေချင်တယ်တော့တကယ်ချင်းနေအများကြီးလူတွေအများကြီးစုပြီးနေချင်တယ်ဆိုရှင်တော့အာကျောင်းကအိမ်သားလေးတွေကနည်းနည်းတူတယ်စိတ်ချလို့ပြီးသားတယ်ဘယ်လိုမျိုးသွားပြန်လဲဆက်တော့ပြန်မလို့ဘာမှမဆိုင်ပဲလူကြသူချရှောက်
လာပြီအဲ့ဒီလိုချိန်ပြီဆိုလို့ရှိရင်တန်ထဲမှာဝင်ရရန်ပူတယ်အာဟိုတစ်ခုရှိတာပေါ့နော်တန်နေကသူတို့ကတနစ်ကြော်ကြော်လောက်ရှိပြီဆိုတော့ခါကျထဲမှာဟိုဖောက်ဖောက်လေးတွေရှိတယ်ဖောက်လေးဆွဲဟာမျိုးလေးတွေရှိတယ်ဟိုအင်ချိုကအိမ်လာရပိုင်းတော့တတ်ပါတယ်တော့မနက်စာဒီမှာကျုံနဲ့ထမင်းကြော်နဲ့စားတယ်ဟုတ်တကယ်လို့အေးဆေးလာခြင်းတဲ့လူတွေဆိုလို့ရှိရင်တော့ဒါမျိုးတို့လာလို့ရရဲ့တေးကြတစ်ခုကတော့မနက်ပိုင်းမလာနဲ့နေ့လယ်ပိုင်းမလာနဲ့ညနေပိုင်းလေးလာပါတော့မိုးရသည်ဥရုမလာရတော့တိတ်အဆင်မပြေဘူးစောင်းတွင်းလို့အဲ့ပါစောင်းတွင်းအပေါက်တွေဒီပိုင်းလာလို့ရှိရင်တော့အဆင်ပြေအမေကပြန်ပါပြီ။ဟောလာအများကြီးတော့ဓာတ်ပုံလည်းကောင်းကောင်းမသိချာလည်းမြင်လိုက်ရဘူး။ပြီးတော့မိုးဖြက်သွားလည်းပါ။တော့အရင်ဆင်နေပြီလိုက်။နေရလည်းအရင်ပူလာတယ်။ဘုရားလည်းဒီပုံတော့မှာ။ဆန်းနေရတာ။ဟုတ်လို့ဒီလိုဆိုင်ရှိနေတယ်။โอเคเดี๋ยวเราอไลน์นี้ขึ้นไปได้ชื่อสมัยจังหวะนะရှင်ไปจ้า